လောကမှာနှမျိုးရှိတယ်နှမျိုးရှိတယ်ကိုကြိုက်တာလည်းရတယ်မကြိုက်တာလည်းရတယ်ချမ်းသာတာလည်းကြုံတယ်ဆင်းရဲတာလည်းကြုံတယ်အဲ့ဒါတို့ပါဒအတ္တတအခုလိုနှမျိုးကြုံဆုံးနေရတာဟာဘာကြောင့်ဖြစ်ရတာလဲဒီနှမျိုးဟာဘာကြောင့်ဖြစ်နေရတာလဲသမီးကုန်တစ်ခုကိတ္တမေအတန္တေနဘဝန္တိဟိတေဘယ်တရားမရှိဘူးဘယ်အကြောင်းတရားမရှိဘူးဘယ်အရာမရှိဘူးဆိုရင်အဲ့ဒီဒုက္ခဒုက္ခဆိုတာမရှိနိုင်တာလေမိတဲ့မိကုန်းကဒုက္ခဒုက္ခဆိုတာဘာကြောင့်ဖြစ်တာလဲအကြောင်းမေးဘယ်အရာမရှိရင်အဲ့ဒီဒုက္ခဒုက္ခဆိုတာမဖြစ်တာလေဆက်မေးတာဝိဘဝံဘဝစာပိယမေတ္တမထဣတမေပပြုဟိယတောနိဒာနအဲ့ဒီအကြောင်းတရားရဲ့ဖြစ်ပေါ်မှုပျက်စီးမှုအကြောင်းတရားနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာမှုပျက်စီးမှုအပြည့်စုံကိုအကြောင်းနဲ့တကွာရှင်းပြစမ်းပါလို့ဒါနေမိတဖေကလေးနဲ့တဲ့မိကုံကိုမေးလိုက်တာပဲလေးနဲ့တဲ့မိကုံဆိုပြီးပဲတတ္တဝါတွေခံစားနေရတဲ့ဟာတွေပဲလေသာဒအတ္တဆိုတာကျင့်နေစရာဆိုတာမကျင့်နေစရာဆိုတာလေလူတိုင်းသိတာပဲကိုကြိုက်တာကျင့်နေစရာကိုမကြိုက်တာနဲ့ဆိုမကျင့်နေစရာကြိုက်မကြိုက်တဲ့လူတွေကကွဲပြားနေစိတ်ချမ်းသာတယ်စိတ်ဆင်းရဲတယ်ကိုချမ်းသာတယ်ကိုဆင်းရဲတယ်ဆိုတာချမ်းသာဆင်းရဲဆိုတာဒါတွေဟာဖြစ်ပေါ်နေတယ်ဆိုတာလူတိုင်းသိဒါပေမဲ့အဲ့ဒါတွေဘာကြောင့်ဖြစ်တယ်လဲဆိုအကြောင်းတရားကြတော့မသိဘူးအဲ့ဒါမသိတာနော်အကြောင်းကိုမသိတာဖြစ်တာတော့လူတိုင်းသိတာပဲလေအဲ့တော့မြတ်စွာဘုရားဒီနေရာမှာဒုက္ခဒုက္ခဘာကြောင့်ဖြစ်တာတော့ဆိုဖတ်တာကြောင့်ဖြစ်တာလို့ဆိုပရိစ္ဆေသမုပ္ပါဒ်ကိုမျှော်ကြည့်လိုက်ဖတ်တာပစ္စယဝေဒနာလို့ဆိုထားတာမဟုတ်လားဟာအဲ့ဒါနဲ့တထပ်သေးပဲဒီအဖြေကဖတ်တာကြောင့်စိတ်ခံစားမှုဖြစ်ရတယ်အဲ့ဒီအဖြေနဲ့တူတူပဲဒါကြောင့်မြတ်စွာဘုရားဖြစ်ဆိုမှုတွေဟောတဲ့တရားတွေကထပ်တွေ့နေများပဲဖတ်တာပစ္စယဝေဒနာဖတ်တာကြောင့်ဝေဒနာဖြစ်တယ်အခုမေးနေတာဒုက္ခဒုက္ခဆိုတဲ့စိတ်ခံစားချက်တွေကျဉ်းနှံ့เสียမကျဉ်းနှံ့เสียတွေကဘာကြောင့်ဖြစ်တာလဲဆိုဖတ်တာကြောင့်ဖြစ်တာလို့ဆိုပရိစ္ဆေသမုပ္ပါဒ်ကိုလမ်းဖြေတာပဲလေပရိစ္ဆေသမုပ္ပါဒ်ကိုဖြေတာပဲမြတ်စွာဘုရားအဲ့ဒါကြောင့်တရားဓမ္မဟာတစ်ခုနဲ့တစ်ခုဆက်ဆက်တယ်ဒါအမှန်တရားဆိုတာတူတူပဲလေကိတ္တမိအတ္တန္တိနဘဝန္တိဟိတေဒုက္ခဒုက္ခဟာဘယ်အရာမရှိရင်မဖြစ်ဘူးဆိုဖတ်တာမရှိရင်မဖြစ်ဘူးပေါ့ပရိစ္ဆေသမုပ္ပါဒ်မကြည့်ဖတ်တာကြောင့်ဖြစ်တယ်ဆိုရင်ဖတ်တာမရှိရင်သူတို့လည်းမဖြစ်ဘူးဝိဘဝံဘောဇာပိယမေတ္တမထံဣတံမေပပြုဟိယတောနိဒာနပျက်စီးသွားတာကဝိဘဝဖြစ်ပေါ်လာတာကဘဝသို့မဟုတ်ဒီနှစ်ခုကိုဝိဘဝံဘဝစာပိဆိုတာကိုဘာကိုယူလဲဆိုရင်နောက်တနည်းဘဝကဖြစ်ခြင်းဝိဘဝကပျက်စီးခြင်းအဲ့ဒါကိုထာဝရဖြစ်နေခြင်းကိုဘဝထာဝရပျက်စီးခြင်းကိုဝိဘဝဒါအယူဆနှမျိုးရှိတယ်ပေါ့အယူဆနှမျိုးရှိတယ်လွယ်လွယ်ပြောလို့ရှင်သေပြီးရင်နောက်ထပ်ပြန်ဖြစ်အောင်မယ်ဆိုတာဘဝတတ္တရဒိဋ္ဌိလို့ခေါ်တယ်သေပြီးရင်နောက်ဘယ်တော့မှမဖြစ်တော့ဘူးဆိုတာဝိဘဝဥစ္စေတဒိဋ္ဌိအဲ့ဒီနှစ်ခုကိုလည်းရည်ညွှန်းတယ်တတ္တရဒိဋ္ဌိဥစ္စေတဒိဋ္ဌိလူတွေရဲ့ယုံကြည်ချက်နှမျိုးရှိတယ်တချို့ကနောက်ဘဝဆိုတာရှိတယ်လို့ပြောတယ်တချို့ကနောက်ဘဝဆိုတာမရှိဘူးလို့ပြောတယ်မရှိဘူးလို့ပြောတဲ့လူတွေကဥစ္စေတဒိဋ္ဌိရှိတယ်လို့ပြောနေပြန်လို့ရှိရင်လည်းဒီခန္ဓာကဟိုဖြစ်သွားတယ်လို့ဆိုတာကြတော့တတ္တရဒိဋ္ဌိ
အဲ့တော့ဗုဒ္ဓဘာသာတွေကနောက်ဘဝယုံကြည်သည့်အတွက်ကြောင့်သတ္တရဒိဋ္ဌိလားလို့မေးစရာရှိလာတယ်အဲ့ကြတော့နောက်ဘဝမရှိဘူးလို့ယုံကြည်ရင်ဥစ္စေရဒိဋ္ဌိဆိုရင်နောက်ဘဝရှိတယ်လို့ယုံကြည်တဲ့ပုဂ္ဂိုလ်ဟာဥစ္စေရဒိဋ္ဌိလားလို့ဆိုဒါကြောင့်သတ္တရဒိဋ္ဌိဆိုတာလွတ်ဖို့ဘုရားဘာသာတွေကသတ္တရဒိဋ္ဌိဖြစ်ဖို့ရအမတန်မှများတယ်ဘာကြောင့်များတော့ဆိုစတ္တိဖတ်ကြည့်လိုက်လေစတ္တိဖတ်ကြည့်ပြီးတော့မြတ်စွာဘုရားကစပ်ပေါင်းတဲ့အခါကျတော့အဲ့ဒီတော့ကနေမိမင်းဆိုတာငါဖြစ်ခဲ့တယ်ဆိုတော့ဟောနေမိကနေဖျားဖြစ်လာတယ်ဆိုတော့သတ္တရဒိဋ္ဌိဆန်ဆန်ဖြစ်နေတယ်ပေါ့အဲ့ဒီတော့သူဝိရယတိဆိုတာငါဖြစ်ခဲ့တယ်အခုဖျားဖြစ်လာတယ်ဟောသူဝိရယတိရဲ့မေတော်ခမည်းတော်တွေကအခုသုတ်တော်ရဏမင်းကြီးနဲ့မေတော်မာယာဖြစ်လာတယ်ဆိုဟိုးလွန်ခဲ့တဲ့ဒေသကြီးတွေကတသိန်းကလေးဖြစ်လာတာပါလားလို့ဆိုတော့တတ္တရအယူဆွဲရဘုရားဘာသာတွေမှာဆွဲသွားနိုင်တယ်အဲ့ဒီဟာလွတ်ဖို့ရအတွက်ဘယ်လိုကြိုးစားရလွတ်ဖို့ရအတွက်ကတော့အကြောင်းရှိလို့ဖြစ်တယ်အကြောင်းမရှိရင်မဖြစ်ဘူးဒီလိုပဲယူရမှာနော်အကြောင်းအနေနဲ့ပဲလက်ခံလို့ရတယ်အကြောင်းအနေနဲ့ဘယ်လိုလက်ခံရမလဲလို့ဆိုရင်ဒီဘဝကနေနောက်ဘဝပါသွားတာတခုမှမရှိဘူးဒီဘဝကအကြောင်းတရားတွေကြောင့်နောက်ဘဝမှာဖြစ်တာဒီဘဝကအရာတွေနောက်ဘဝပါသွားတယ်ဆိုတာမရှိဘူးအထီကိုတရက်အနေနဲ့ပါသွားတာမရှိဘူးဒါကြောင့်သတ္တရဒိဋ္ဌိရှောင်ဖို့အတွက်နာသသောနာသအညောဆိုတာကြားဖို့ကြလိမ့်မယ်နိုင်တာဟိနောအာသသူလည်းမဟုတ်ဘူးတခြားလူလည်းမဟုတ်ဘူးလူတယောက်ဟာသေသွားတယ်နောက်ဘဝမှာလူဖြစ်တယ်အဲ့ဒီလူဟာဆိုပါစို့ဥပဆိုတဲ့လူကြီးတယောက်သေသွားတယ်နောက်ဘဝမှာလူဝင်စားဖြစ်ပြီးသူ့ကိုမောင်လှလို့နာမည်ပေးထားတယ်နော်အဲ့ဒီနှစ်ယောက်ဟာအကြောင်းအကျိုးအနေနဲ့ဆက်ဆက်တယ်ဥပကသေပြီးတော့မောင်လှဖြစ်တယ်ဆိုတာဟာဥပရဲ့ရုပ်တည်နံနေအလုံးဟာမောင်လှဖြစ်ဖို့မိခင်အသက်ထဲမှာဝင်စားတာဒီလိုမဟုတ်ဘူးအကြောင်းတရားအနေနဲ့တော့ဆက်ဆက်တယ်အကြောင်းတရားတွေနဲ့ဆက်ဆက်တယ်ဆိုလိုတာမောင်လှမွေးခြင်းဟာဥပသေးလို့ပဲဥပမသေးရင်မောင်လှမမွေးဘူးမောင်လှနဲ့ဥပသည်ဖြစ်စဉ်အပြင်တူးနေတယ်ဆက်သွယ်နေတယ်ပေါ့သူ့ရဲ့ဘဝဖြစ်စဉ်နေနဲ့တူးနေတယ်လုံးဝတူရလားလို့ဆိုမဟုတ်ဘူးဥပဘဝကအကြောင်းတရားမောင်လှဘဝကအကျိုးတရားအဲ့လိုတော့ဆက်ဆက်တယ်ဒါကြောင့်မို့ဥပတိုက်ရိုက်မောင်လှဖြစ်တာမဟုတ်ဘူးဒါကြောင့်နာသသောနာသအညောမောင်လှဥပလည်းမဟုတ်ဘူးဥပနဲ့ကင်းပြီးတော့လည်းဖြစ်တာလည်းမဟုတ်ဘူးနာသသောနာသအညောအဲ့ဒီမှာနားလည်ဖို့ခက်တယ်ဘုရားတရားတော့အဲ့ဒီနေရာမှာအဲ့ဒီမှာအသိဉာဏ်ရှိမှတချို့လက်ခံနိုင်တော့တဲ့ဘာကြောင့်မြတ်စွာဘုရားကတတ္တရကိုညှင်းဆိုလဲလို့ဆိုစဉ်းစားကြည့်လေဒီဘဝမှာတည်းမဲ့အပြတ်ပြတ်ဖြစ်နေတဲ့အရာတစ်ခုဟာမြဲတယ်လို့ဘယ်လိုလုပ်ပြောမှာအခုဘုန်းကြီးတရားဟောနေတဲ့အတန်လေးပဲနားထောင်ကြည့်စလာတဲ့အတန်လေးရှိသေးလားမရှိဘူးကြောက်သွားနောက်ထပ်ထွက်တဲ့အတန်ပဲရှိတယ်သို့တော့တရားပွဲပြီးသွားဘူးလားမပြီးသေးဘူးအတန်လေးကြားနေရလားကြားဒါဖြင့်စတော့ကအတန်လေးလားလို့ဆိုမဟုတ်စတော့ကအတန်လေးကသွားပြီး has gone forever ပဲပြန်မလာတော့ပထမထွက်တဲ့အတန်လေးကပြန်မလာတော့တခါတည်းသွားတာအခုနောက်ဖြစ်တာနောက်အကြောင်းနဲ့နောက်ဟာနဲ့ဖြစ်နေတယ်အဲ့ဒါလို့ယူမှတတ္တဆိုတာလွတ်ကင်းနိုင်တယ်ပေါ့ဒါကြောင့်မို့မစ္စည်းမပฏิပဒါဆိုအလေလမ်းကြောင်းကသွားဆိုတာနှစ်ခုစလုံးရှောင်အောင်ရှောင်တယ်မှမရှောင်ရင်မိသွားမယ်နော်ဘုရားတရားတော်ရဲ့မစ္စည်းမပฏิပဒါဆိုတာအင်တမသိမ့်မွေးတယ်လူတွေကလွယ်လွယ်လို့ထင်နေတယ်မစ္စည်းမပฏิပဒါအလေလမ်းဆိုတာလူတွေက